มิงลาชิโดญะณีเกณฑ์ฉิงคาตะเมียไนจิชุขออังอยู่เดชะซองญีกูมองมาอ้าลงปอไนจิซุรอเนญิงตะฉินกาวจีมิงลาตะหยอกบาสิพะยาทะคินเยจิซุรอกูชิมวนมาเดเจรุจิซุรอจองออกัสลา9ရက်นี้ตุพะยาทะคินปุซองมาเดปุซองนอมุโดพะยาทะคินกูทุเปจิซุตินตุเนยะสะไนจิชุขออังอยู่เดมาปริษะอ้าลงปอไนญิงตะฉินเนชินเนกาวจีมิงลาตินุปอตุตะหยอกบาสิ နောက်ဘက်တော်တော်ဆက်ကဆုတောင်းကြပါစို့အဖဖျားကျေးဇူးတင်ပါတယ်ဒီနေ့ကျွန်တော်တို့တဖန်ပြန်လည်တွေ့ဆုံရလို့ချီးမွမ်းပါတယ်အသက်ရှင်ရလို့အရာအားလုံးအတွက်ကျေးဇူးတင်ပါတယ်ခက်ခဲကြက်တဲသောကာလဖြစ်တော်ညာလေနောက်ဘက်တော်အားဖြင့်ကျွန်တော်တို့နေ့တိုင်းဖြတ်သန်းခွင့်ရသလိုကိုရောရဲ့ကျေးဇူးတော်ကြီးကြောင်းဝန်ခံခြင်းကြောင့်တတ်ဆင့်တိုးတဲ့ကောင်းကြီးမင်္ဂလာအားလုံးပေါ်မှာတက်ရောက်စေတော
ဖျားသခင်ရဲ့ခြေစရကိုချီးမွမ်းပါတယ်ကျွန်တော်တို့ကောင်းစဉ်တစ်ခုကျွန်တော်လေ့လာနေပါတယ်ထာဝရဖျားအားကျွန်တော်ပြမှားပြီလို့ဝန်ခံခဲ့တဲ့သူတွေအကြောင်းကျွန်တော်လေ့လာနေတာဖြစ်ပါတယ်အဲ့တော့ကျမ်းစာထဲမှာထာဝရဖျားကိုကျွန်တော်ပြမှားပါပြီကျွန်တော်ပြမှားပါပြီလို့ဝန်ခံခဲ့ရတဲ့သူရှစ်ယောက်ရှိပါတယ်အဲ့ဒီရှစ်ယောက်ကိုကျွန်တော်တကယ့်ကိုတယောက်နှုံးနဲ့လေ့လာတာဒီကနေ့ခုနှ
Lake Main Chide. Number Lee are of Pyok Tota. Number Nga, Sholu Main Chide. Number Chowka, Ba Lam Chide. Number Konegaro, Digni Jero Lee Lam, and Number Konega, Yuda Shaka Yup Chide. Yuda Shaka Yup. Mother can in a sucker, and a Leo Payan, so the Pipia to Yami. Yuda Shaka Yuka, the good king, Shugo, Yang Sa Bideka, to Mamma and to the dealer. ตีเรื่องจังตัวก็ตัวเปียมาว่าบีลูกตัวเปียนเต้ามาอย่างแกเราเลยจะรู้พัชชิมเนาะอาจจะรู้เปียมาว่าบีเปียมีชีวิตตัวอีอัตวีโก้อามีบาบีหูสุอีถ้ารู้กันเองงั้นรู้เนี่ยอเปิดดูสายนี้กูอามูโก้กูจีโลหูสุจ้าดอเราจะนั่นเองมาดีมาได้กันยินเสกของเงี้ยลีกาจุเรชกายุกับตัวเปียมาเนี่ยลูกตัวดูตีเก๋ตัวน้องด่าเลยยาเลยตัวโบโรตุยาร์ ตัวนี้อะไรตัวอภิมาวะเอริมาตัวบ่าวยังมีอะไรอ่ะปูเมื่อตัวเด็กตัวการันเชียมาพี่พี่จันโอมาวะเนี่ยลูกที่ชูวังขันยามเองซะตัวเจ็บรอยดีสิตัวพี่ตัวมาเนี่ยลูกตัวพี่วังขันนะเอ้าตัวพี่มาเนาะตัวตีตัวมาเนาะตัวตีอยู่ราชการอยู่กันแต่ว่าตัวพี่มาละไอ้การันเชียมตัวพี่หาจันโอมาวะพี่กูรู้ยัง จะลองคนเอาบาสุดที่ชูเบียงคนเอามาดูบางที่ชูอ่ะมีดาวเราเชื่อพยาเวลีคนเอามาแล้วตัวที่ชูสิมันตัวเวเน่ไอ้ยิบรอยดีสิทักตัวอะไรนะปูมาตัวอะไรมามามีเอามาอินพี่ตัวอ่ะนั่นแหละผมจะเอาอภิมาตัวมาเล่าเยี่ยมมาส่งเชื่อเชื่อมมาอากูมาโกน่ะต้องมาจากไหนตัววังคันตัวอะไรน่าสู้ ตอนยุโรปเชกายุเยอะแต่จากาตะกี้ชูเนี่ยตัวเนี่ยควรไล่เขยแต่เมื่อตัวตะคู่กูตัวก็ยาวเห็นตะกี้ชูสีตัวเมื่อสัตว์มันตีวิ่งเอ็งตัวรู้สูรเปล่าตระตะกี้จันรุกาตะกี้ชูเครดวาร์กูจีเรสวัตติตะกี้ชูอัดดาวเห็นปีเรสวัตติแต่เมื่อตะกูจีเรตีเรดาวเห็นเนี่ยปีเรสวัตติตีเนี่ยมัดดาวน่ะอะไรสูร อากูเลยจุดนั้นเชื่อกันอยู่จริงๆแต่กิจสุขีตัวเองแต่กิจสุขาตัวกูคนละเมื่อสัตว์ตีเลยแล้วไม่มาทัวร์เอาแล้วตัวจีบรอยสีตัวอะไรกันจีบรอยเดียบอยู่เลยอ่ะมีมาละมีวันขนาดแต่กันรู้นะมันใส่หัวเลยที่งูเล่นงานรู้มีพยายามไปรู้เลยมีที่ภาษาอยู่งานรู้พยายามไปรู้ฮัลล่าแล้วขันท้ารู้เลยไม่ยากหรอกแต่เจ้าเนี่ย มิถุกิจสุขเรดอลเองเราเปลี่ยนลบไปลบมีอะไรกูตุการันจะไปเด็กตะกี้ชูตุการันหมดเต็มหมดเลยนี่เราเดียวจีจะไปยุราชกายุกัตุมาจังตุตัวบุญขันเนี่ยนี่เนี่ยพี่วันสันนิมันมาตัวบุญขันตุตะกี้ชูยองซาร์เนี่ยบูรุนิมาบูรุนิมาตัวยองซาร์ จะทำเรื่องนี้มาตัวที่ชูเนี่ยดูเนี่ยน้องสาวเนี่ยจะสาอะไรดีเลยดูที่ชูเอาไปเลยไม่เปลี่ยนรูปยาดีเลยไอ้ที่มาตัวเปลี่ยนยาดีเลยมาเปลี่ยนหุ่นตัวต้องเจ้าหนี้ที่ตัวมาเปลี่ยนหุ่น
တောက်ကြနေမှာတကယ်ရှုကိုသူတို့ချိကျကားတိုင်းတင်တယ်ကားတိုင်းတင်ဖို့လုပ်တယ်အကြီးကျယ်ဟာလားတကယ်ရှုနဲ့ပတ်သက်ပြီးတော့သူတို့အမှုစီရင်ပြီးကားတိုင်းတင်ဖို့လုပ်တာအဲ့ဒီအချိန်မှာပဲယူရရှက်ကယုတ်ကဘာလုပ်တလဲဒီပတ်စံသွားပေးပြီးသူကတကယ်ရှုပြန်လွတ်ပေးပါလို့ပြောတာအဲ့ဒီမှာယူဘရိတ်တွေပြောတယ်လွတ်ပေးလို့မရတော့ဘူးတဲ့။ဘာလို့လဲဆိုတော့ပီလမင်းနဲ့ဒီယူဘရိတ်တွေနဲ့သူတို့အမှုစီရင်တဲ့ကိစ္စကပြီးနေပြီ။အော်ဒီအောင်ကြည့်ကြပြီယူရရှက်ကယုတ်က sorry နနက်ချိန်မှာတကယ်ရှုရှိကိုသွားတယ်ဆိုတာကဒါစန်းစာရတိတ်ချပြန်ပြီးလိလာရင်တောက်ကြနေမနက်မှာပဲသူသွားပြီးတော့သူတောင်းဆိုတာစနေတော်မဟုတ်တောက်ကြနေမနက်မှာပဲအဲ့ဒီတောက်ကြနေမနက်မှာပဲသူသွားပြီးတော့တောင်းဆိုတာဒါပေမဲ့တောက်ကြနေမှာတခေရှုသူတို့ကားတိုင်းတင်နေပြီပြောကြတာတခေရှုကားတိုင်းကလွတ်ပေးပါလို့သူပြောတာဂျပရိတ်တွေကပြောတယ်မလွတ်ပေးလို့မရဘူးတဲ့အဲ့ဒီမှာတခေရှုသူတို့ကကားတိုင်းထမ်းပြီးဂောလာဂောသဥကောင်းကောင်ရက်ကိုခေါ်သွားပြီးကားတိုင်းတင်ဖို့လုပ်နေပြီအဲ့အဲ့တောက်ကြနေမှာပဲသူကသူမားကြောင်သူသိပြီသူဝန်ခံခဲ့ရတယ်စနေမဟုတ်ဘူးတောက်ကြနေမနက်မှာပဲအဲ့ဒီတောက်ကြနေမနက်မှာပဲသူအကြီးကျယ်ပြန်လွှတ်ခိုင်းတယ်ဒါပေမဲ့မရတော့ဘူးပေါ့ကြာသပရိနေတကြလုံးဝအမှုဆက်ပြီးသွားပြီတကယ်တကယ်ရှုမှပြည့်မရှိဘူးဒါပေမဲ့ပြည်တမင်းကနောက်ဆုံးလက်ဆေးပြီးတော့မသိကြအောင်ဆောင်းသွားတယ်ဒီဂျူးတွေကလည်းတကယ်ရှုကားတိုင်းကောက်တင်ပလိုက်အရိယာရီအလုံးကိုကြည့်ခြင်းအဖြစ်ယူရချက်ကယုတ်ကသူမားတယ်တော့သူဝန်ခံတယ်။ဒါပေမဲ့သူ့ကိုခွင့်မလွတ်နိုင်တဲ့သူတွေရှိမှသွားဝန်ခံတော့အချင်းကြီးပဲ။သူ့ကိုခွင့်လွတ်နိုင်တဲ့အရှင်အရှိမှသူကဝန်မခံအောင်။တော့ယူရချက်ကယုတ်ရဲ့သက်တာမပြီးရင်ဖန်ရင်လွဲပြီးရင်လွဲရင်ဆိုတာအဲ့ဒါပဲ။ဘာကြောင့်လဲဆိုတော့သူတကယ်ရှုနောက်သုံးနဲ့ခွဲတာလိုက်တယ်။ဒါပေမဲ့သူနှလုံးသားထဲမှာတကယ်ရှုမရှိဘူး။တကယ်ရှုသူမရအောင်။လိုက်တာလိုက်နေ။သွားတာသွားနေ။နားထောင်တာနားထောင်နေ။တကယ်ရှုဒီဇာကြီးလက်လေတော့တကယ်ရှုကတရားတွေအများကြီးဟောတယ်သူအများကြီးကြားရတာပဲအများကြီးကြားတယ်တောင်ပေါ်ဒေသနာတို့ဘာလို့သူအများကြီးကြားခဲ့တာပဲတကယ်ရှုရှိပြေးရမယ်ဆိုလဲတကယ်ရှုရှိတောင်းမှားမယ်ဆိုလဲသူသိတာပဲဒါပေမဲ့သူတကယ်ရှုရှိမသွားဘူးမားကြောင့်တော့ဝန်ခံတယ်တကယ်ရှုရှိမသွားတဲ့အခါမှာအဲ့တောက်ကြနေမနှက်မှာပဲသူကဝန်ခံခဲ့တယ်ပတ်ဆံသွားပြေးတယ်တကယ်ရှုလွတ်ပြေးပါတယ်ဟိုကပြောတယ်မလွတ်ပြေးတော့ဘူးနောက်ဆုံးအိုက်ပဆောင်လည်းပါလို့လေသူတို့မြေခွက်တစ်ခွက်ပွဲလိုက်တယ်အဲ့မြေခွက်ကိုဟာလာသူတို့ကသတ်မှတ်တာဒါသွေးမြေလို့သတ်မှတ်တယ်အတိပယ်ကတော့ပါလေဆိုတော့တခေရှုအပြစ်မရှိသောသူရဲ့အသက်ကိုသူတို့ကယူရက်ရှက်ကရွက်ကငွေ30နဲ့ရောင်းစားခဲ့တာ။အိုးတောင်းဒီငွေကအပြစ်မရှိသောသူရောင်းစားခဲ့တဲ့ငွေဖြစ်တော့နားလည်အောင်ပြောတော့မတရားတဲ့ငွေဖြစ်တောင်ဒီငွေကိုသူတို့ကဗိမာန်တော်ရဲ့ဘာနာထဲမှာပြမထည့်ဘူးဒီပတ်စံ30မထည့်ဘဲနဲ့သူတို့တင်းချိုင်းတစ်ခွက်ဝယ်ပြီးတကြိုစရာမရှိတဲ့ဆင်းရဲသားတွေကိုအဲ့တင်းချိုင်းမှာလာလာတကြိုခိုင်းတယ်။အော်ဒီအောင်ကြည့်ကြပြီးယူရချက်ကရုပ်ရောင်းစားခဲ့တဲ့ငွေ30ဒီရေပရိတ်တွေကပြန်လက်မခံဘူးဗိမာန်တော်ရဲ့ဘာနာထဲမှာလည်းမထည့်ဘူးမြေခေါ်တစ်ခွက်ဝယ်ပြီးတော့သူတို့ကဆင်းရဲသားတွေတကြိုဖို့အဲ့ဒါတင်းချိုင်းလုပ်လိုက်တယ်ယူရချက်ကရုပ်ကလည်းသူဒီဂျပရိတ်တွေကခွင့်မလုပ်ဘူးသူတို့ခွင့်လွှတ်နိုင်တဲ့စွမ်းအားလည်းမရှိဘူးဂျပရိတ်တွေကဖျားတွေမှမဟုတ်တာဖျားသားတွေမှလည်းမဟုတ်တာဂျပရိတ်ပဲတကယ်ခွင့်လွှတ်နိုင်တာဖျားသားတော်ယေရှုခရစ်တော်ကခွင့်လွှတ်ပေးနိုင်တယ်တောင်ယူရချက်ကကပြမားတယ်ပဲဝန်ခံသွားတာခွင့်လွှတ်ခြင်းသူမရလိုက်မှားမှန်တော့သိသွားတယ်အပြစ်ကနေလွတ်မြောက်ခြင်းမရလိုက်အဲယူရချက်ကရဲ့အသက်တာသူနဲ့ပြောင်းမြန်ကတော့ကားတိုင်းဘောကလူစိုးကြီးကားတိုင်းဘောကလူစိုးကြီးကယူတ်ရှက်ကရုပ်လို့သုံးနှစ်ခွဲတခေရှုနောက်ကိုသူမလိုက်ခဲ့ဘူးဒါပေမဲ့ကားတိုင်းဘောမှာတခေရှုတွေ့တဲ့အခါဒီလူစိုးကြီးကသူ့ကိုသူအပြစ်သားမှန်းသိလာတယ်အဲဒီမှာတခေရှုကဒီစကားခွန်းခွန်းစကားခွန်းခွန်းပြောတဲ့အခါပထမဆုံးပြောတဲ့အခါစကားအဖသူတို့မသိပဲလုပ်တဲ့ပြစ်ကိုခွန်းလို့ပါလို့အဲ့စကားကိုလူစိုးကြီးကကြားပြီးသူ့သက်တာပြောင်းလဲသွားတာပြောင်းလဲသွားတာပြောင်းလဲသွားတဲ့အခါမှာပဲသူကကားတိုင်ပေါ်မှာတခေရှုသခင်လို့ဝန်ခံပြီးသူ့ပြစ်ကိုဝန်ချတောင်းပန်လိုက်တာ။တော့ယူရရှကရုအသက်တာနဲ့ကားတိုင်ပေါ်ကလူစိုးကြီးသက်တာနဲ့ကြီးစွာကွာခြားသွားတယ်။ယူရရှကရုရခယူရရှကရုကတခေရှုနောက်သုံးနှစ်ခွဲလိုက်တယ်။
tu tu keju yang sahaja kat tu biar mami mana tu tiri, tapi tu kono cemian lagi. Pada zaman tu jebra isi tu alai tu. Tapi cara yang mohon luzoi ada keju nak dong ni kau malai kebu. Jurus sekar yuk lu tu ka. Tak keju yang sahaja ramu. Tak keju kedin sempit tu biar yuk. Tapi tu mana sih ni biar alam lama cemian bi. Tawar tak yadar. Kisah leh di luju juga pior, jadi tu itu dengan itu pada di tu bawa masih malu pior. Orang yang jijah biar jurus sekali juga debel objeknya. Kisah yang sah le, tu mama uang kahne, tapi kono cemian agak. Atau kisah sih matu agak. Luju iya ro, tu mama uang kahne, tapi kisah sih, tapi kisah ayu pior agak, tapi kisah ne, daya tu ga wancah tau mana agak tu kono cemian abi. Tuga bapa, apa yang kau ni lumia bapa, bayar dah apa yang kau ini bapa, kau yang berdiri tu bapa mana kau ini ada orang. Hari hari ini jadi, ucapan lu lila ager, ucapan lu mah bapa lu, wangkan lu di deh ma, udah kau ni yang mungkin agak jurus sekali. Tapi wangkan dua orang bersih deh, tu lumia apa cemaya lah. Paulin sero tu wangkan yang mana tu luen. Jepro ini sih tu wangkan ni lah. Jepro ini kat tu pihak aku malu bina. Kalau bina nak tu deh, Yesus Kristus option. Tahun ini ceru ya terjamah, ceru mama nanti, ceru dekali piham mencek dah lumi ye, ceru apa piham sih mah wunca tau mah. Tahun dia ada kuat, dia lupa kuat ni, kubu itu kubu piham tau mana ni, aku piham yang aku hilu je, tu je sih mian he kens sensi cengah, piham kendi, tissa dia ni lagau, piham macam dia ni lagau, pisau nama ini lupa kuat. Cuma orang seperti macam tu, kan jadi tengah kuma, elu jadi cawar. Anak yang beliau nak bersih, wanca tau mama, elu wanca tau mama, kono cengkan zahar. Tahun ini ceru tetap mah, ceru wanca tau mama jenis si dulu. Wanca tau mama, ya me asyik tahun tu wancengka mah, apa yang lama macam ni. Tapi jual sekali juga tetap mah, tapi rolu pure. Tapi terbaru malu deh ni, ya tu lomir. Tapi Yesus naik lagi deh. Tapi Yesus tu ada macam ni. Tu mama nanti deh. Tapi Yesus sih matu apa je berohi sih tu agak. Tu wancah tau mana? Kono cendu mi agak. Tapi jurus kaya ya tak dapat. Tapi jauh. Jurus sekayu, ye, ama. Nampak orang yang bime, tiro tiro bime, kono cemai yang lain dia, ama ni tu curung dia. Lepas macam ni macam, kono cemai tu macam lain. Songsong mugo we, laya bor. Tahu di taman orang apa macam tu ni aku, pelai de, tu ni ama taman orang dia aku satu lagi. Jika pelaya satu lah, betul leso, simbolu satu lah. Tapi Paulu, sorry Petrusu ni, teman do satu bahaga asatu ra mati lu korai ludiya gu asatu lai. Alang so jurus sekali ni amat, teman do sana bawa mana bahalun ni, tu apa pun yang orang u. Tadi Yesus kata ya, sembilan tamya bi, jepang lize cawi tanun tawang ni kau ni botak cawi dia kama, jurus sekali ni amat tu luzatu ra. Tapi teman do kan ini tak kanu payah ni tu ya. Orang Pedro ale kejurus sekarang ni amal luzal urus orang lashau le jota ni mati so lihat lashau lashau tu orang ni aku megon ni mira aku nama si naik ni lo ke matu menurut ni aku menaik so naik ada mati ya mepa eh adi mati u jurus sekarang ni amal Pedro ni temanu serba sahul le luzui bi luzahul ulam di mati sura dah itu betul amdi Tapi payahnya juli lah, juli sekarang ni aman, juli lagi dekat mana orang sembolu pun. Bolu, bolu lah juli sekarang itu amnya je lalu di, lalu lalu ke, jangan lah amnya je ke, bolu le suka lah. Tapi tu wancah tau mana kat, tak kiri show tu tau mana aman tu dia. Tapi juli sekarang juga, jangan biar marah so, tu tau mana, tapi tak kiri show, tau mana, atau suka biar. Tapi tu di mana tau amnya macam macam tu. Jurus sekali. Orang yang jujur zaman tu nak kuasa tu like kira tu ye nane mah tu nalu nane mah tu ye kanan sewunye nene mah. Payah ye nak gua bado bama
မရှိဘူးဆိုတာတွေ့ရတယ်ဒီဆိုင်သုံးနဲ့ခွဲတာလိုက်ခဲ့တယ်တခင်ရှုရဲ့စကားတော့ဟာသူ့နှလုံးသားထဲမှာဘာမှမရှိဘူးမရှိလို့လောက်ရက်ဒီလဲမသွားတာဒီလဲမအကုန်မားနေတာတောင်းဒီနေ့နှုတ်ကတော့မရှိတဲ့သူရဲ့အသက်တာမှာလောက်ရက်လဲမအပြောလဲမအကုန်မားဆောင်ရွက်ချက်လဲမဆုံးရှုံးမှုလဲရောက်တော်လေးနေကျွန်တော်နှုတ်ကပတ်တော်နှလုံးသွင်းပြီးအသက်ရှင်သောသူဖြစ်ရတယ်။တော်ဒီနေ့ယုရရှကယုတ်ကဓမ္မဆရာကနေဖောက်ပြန်သွားတာ။တမန်တော်တပည့်တော်ကနေသူကဖောက်ပြန်သွားတာ။ပြမမတော့သူသိတယ်။သူမမတော့သူသိတယ်။ဒါပေမဲ့သူခွန်းလုံးချင်းမရလိုက်။ဘာကြောင့်လဲဆိုသခင်ရှိမသွားလိုက်။တော်ဒီနေ့ကျွန်တော်အသက်တာမှာသခင်ရှိတိုးဝင်ချင်းကတဲ့သူမှာလွတ်မြောက်ခြင်းရတယ်။တော်သခင်ရှိတိုးဝင်ချင်းကမယ်စာအခြားအရာတွေတိုးဝင်ချင်းကမြင်အရဆုံးရှုံးမှုဖြစ်တယ်။တောင်းဒီကနေ့ချက်တော်ညီကောင်မများအနှစ်ချုပ်စင်ကျင်စရာကယုရရှကယုတ်သည်တမန်တော်ဆက်နှပါမှာသုံးနှစ်ခွဲသခင်ယေရှုနောက်တပည့်တော်အနေနဲ့လိုက်ခွင့်ရတော်လဲသခင်ယေရှုအလိုကိုသူလုံးဝမဆောင်ခဲ့ဘူးသူစိတ်ဆန္ဒအလိုပဲစောင့်လိုက်တဲ့အခါသူမားကြောင့်တော့ဝန်ခံရတယ်ခွင့်လွှတ်ခြင်းသူမရလိုက်တောင်းဒီနေ့ကျွန်တော်တို့ကသခင်အလိုစောင့်တော်သူဖြစ်ရတယ်ဒါကလေးကိုစိတ်ခံစားမှုနဲ့ကြောင့်မသွားဒါကလေးလူက feeling နဲ့သွားတာခံစားမှုနဲ့သွားတာခံစားမှုနဲ့သွားတာမဟုတ်ပါဘူးခံယူချက်နဲ့သွားတာသခင်ရှုခရစ်တော်ဖခင်ကကျွန်တော်တို့ကားတိုင်းမှာသေခံတယ်သုံးရမြောင်းနေထမြောက်တယ်ဒီလောက်ပေးဆက်ခဲ့တဲ့ဖခင်ကိုကျွန်တော်တို့ကအတွင်းသဘောထားအကျွင်းမဲ့ယုံကြည်ခြင်းနဲ့ခံယူချက်အပြည့်နဲ့သခင်အလိုဆောင်တော်သူဖြစ်ရတယ်။အဲ့ဒီသခင်အလိုဆောင်တော်သူကိုသခင်ကဘာဖြစ်လဲ။နှစ်သက်တယ်။တောင်ဒီကနေ့ချက်သောညီကိုပေါင်းတော်များလောကကြီးမှာယုရရှကယုတ်ရဲ့အသက်တာလို့ပြောလိုက်တာနဲ့ဘယ်သူမှမနှစ်မြို့ယုရရှကယုတ်ဆိုတဲ့နာမည်ကိုလည်းဘယ်သူမှခရိယာနေရမပီးဘူး။မပီးဘူး။ဘာကြောင့်လဲဆိုတော့သူ့နာမည်ကိုဟုတ်ပြီးဘုံမပြောနဲ့ပြောတာနဲ့ကိုလူတွေကဘာဖြစ်လဲစိတ်နာတယ်ဘာကြောင့်လဲဆိုတော့သူ့လှုပ်ရက်ကတော်တော်လွဲခဲ့မလှုပ်သေးမလှုပ်ထိုက်တာတွေသူလှုပ်ခဲ့တောင်းတပည့်တော်တယောက်ဖြစ်ပြီးတပည့်တော်လှုပ်ရမယ့်အရာမလှုပ်ပဲမလှုပ်သေးမလှုပ်ထိုက်တာတွေလှုပ်တဲ့အခါသူ့နာမည်ကိုလူတွေကမကြားတော့မကြားချင်တော့ဘာကြောင့်ဖျားဘုံတော်ရှုံချကြဖြစ်သွားတယ်တောင်းဒီနေ့ကျွန်တော်တို့ကဖျားသားဖြစ်ပြီးဖျားသားသမီးမလှုပ်သေးမလှုပ်ထိုက်တဲ့အရာလှုပ်မိရင်ဖယားရောဘလို့ကျွန်တော်တို့စိတ်မကောင်းဖြစ်မလဲ။တောင်းဒီနေ့ကျွန်တော်တို့ဖယားသားမီးလှုပ်တယ်လှုပ်ထိုက်တာပဲလှုပ်ရမယ်။ဖယားသားမီးပြောတဲ့ပြောထိုက်တာဖယားသားမီးဆောင်ရွက်ရမယ်အရာပဲဆောင်ရွက်အသက်ရှင်ဖို့လိုတယ်။တောင်းဒီနေ့ယုရရှကယုတ်ဒီမှားမှန်သိတယ်။ဒုဗိမဲ့ခွန့်လွတ်ခြင်းမရခဲ့ဘူး။ဘာကြောင့်လဲ?ယေပရောဟိရှိသွားခဲ့လို့။ယေရှုရှိမသွားခဲ့လို့။တောင်းဒီနေ့သင်ဘဝမှာအတိတ်မှာဘလို့မှားခဲ့ပါစေသခင်ယေရှုရှိသွားပြီးသခင်ထံဝင်ချတောင်းပါရင်သခင်ကခွင့်လွှတ်ပြီးအသက်သောအသက်တာနဲ့အသက်ရှင်ပြီးရှောက်လန်းရင်အဲဒီသူတို့ကထိုသခင်ရဲ့တာဝန်ယူခြင်းခံစားရမှာဖြစ်ချောင်းအပီးရင်ညီကုန်းချုပ်လို့လေဒီကနေ့ယေရှုခွန်အားယူသောသူအလုံးယုဒရှကယုတ်ရဲ့လွဲမှားတဲ့အသက်တာကိုကျွန်တော်တို့ကစင်ကျင်မိလေကျွန်တော်တို့အသက်တာမှာဘယ်တော့ခါမှဒီလိုလွဲမှားသောအသက်တာမဖြစ်ဘဲနဲ့သခင်လိုဆောင်သောသူများဖြစ်ပါစေလို့အပီးရေနေကုန်းချုပ်လို့လေကျမ်းစာရောက်ချင်းစီတိုင်းဖျားသခင်သာ၍ကောင်းချီးပေးပါစေ God bless you all ကျွန်တော်ချင်းညာဇာကတော့ကျွန်တော်နှစ်ဖန်ကျတော်ရင်းနေမြန်မာစံတော်ချိန်ညနေ3နာရီခွဲမှာကျွန်တော်တို့ရှစ်ယောက်မြောက်ကျွန်တော်ပြန်မပါဘူးလို့ဝန်ခံခဲ့တဲ့ရှစ်ယောက်မြောက်တယောက်ကိုပြောပြီးမှဒီသင်ခန်းစာကိုနေကုန်းချုပ်မှာဖြစ်တယ်နဗ္ဗနိကုံချုပ်ပြီးရင်တပတ်ခါကြရင်နောက်ထပ်ကျွန်တော်တို့တိတဲ့နဲ့နောက်ထပ်သင်္ကန်းစာအသစ်တစ်ခုကိုဆက်ပြီးစင်ကျင်လိလခွန်အားယူမှာဖြစ်တယ်ကြည့်ချက်ခွန်ယူတဲ့ဓမ္မပရိသတ်အားလုံးကိုဘုရားသခင်ကောင်းချီးပေးပါစေ God bless you all ပြန်လည်တွေ့ဆုံကြပါစို့ suit down ကောင်းကြီးခံယူကြပါစို့ခမည်းတော်ဘုရားရဲ့မြတ်တာတော်သားတော်ယေရှုခရစ်တော်ဘုရားရဲ့ကြီးစုတော်ဒုက္ခဒုက္ခဘလို့ရှိပါစေကျွန်တော်တို့ကိုလမ်းပြပို့ဆောင်တဲ့သရှင်တော်မောင်ဘုရားရဲ့ကွယ်ကာဆောက်မှန်ခြင်းသည်ကြည့်ရှုတဲ့ဓမ္မပရိသတ်များမြန်မာပြည်နဲ့ကမ္ဘာကြီးပေါ်တို့တလကောက်ဒီကနေ့မွနေ့ချောက်တဲ့မွနေ့ရှင်အားလုံးပေါ်တို့တလကောက်မင်္ဂလာနဲ့ပါလေကြောက်တော်သူအားလုံးပေါ်တို့တလကောက်ဘုန်းတော်ဝင်စားတဲ့သူတွေရဲ့ချက်ရှိတဲ့မိသားစုပေါ်တို့တလကောက်ကာလစင်မြင်ကောင်းကြီးဖြတ်ဖြတ်တက်ရောက်တည်ရှိတည်နေပါစီတော်အာမင်ယေရှုတင်ပါရင်ယေရှုခွန်ယူတဲ့ဓမ္မပရိသတ်အားလုံးကိုဖျားသခင်သာ၍ကောင်းချီးပေးပါစေ
God bless you all. 将来对手你要把书。